ဒီပါဦးသိန်းနီးပြကလော့ကအင်တာမီလန်အသင်းဟာအနယ်ရှိနေစေဖြစ်တဲ့အတွက်လှုပ်ရှားအလုပ်တွေအများကြီးရှိသေးတယ်လို့ကစားသမားတွေကသတိပေးလိုက်ပါတယ်။ဒီပါဦးသိန်းဟာဖေဖော်ဝါရီ18ရက်မနက်ပိုင်းကကစားခဲ့တဲ့ချန်ပီယံလိဂ်စတဲ့ကြောင်းတင်စဉ်ပထမအကြော့ပွဲစဉ်မှာအင်တာမီလန်အသင်းကိုနှစ်ဂိုးကိုမရှိနဲ့အနိုင်ရခဲ့တာဖြစ်ပါတယ်။ဒီပါဦးသိန်းအတွက်ဂိုးတွေကိုဖာမီနိုနဲ့ဆာလ
ပြောလို့ရတာဖြစ်ပါတယ်အဖီကလပ်ဟာဒီရသည့်ချက်မြဲလိတိုင်ပွဲမှာမီလန်ဒါဘီနဲ့တင်းဖြစ်တဲ့အင်တာမီလန်နဲ့အစီမီလန်တို့ကိုဆန်စီယိုမှအနိုင်ယူခဲ့တာပါကလော့ကဒါအနေရရှိပါသေးတယ်အခုမှအချိန်တစ်ပိုင်းပဲရှိသေးတာပါကျွန်တော်တို့လက်တော့ရောက်ရှိနေပြီလို့တော့မထင်ပါဘူးအဲ့ဒီအတွက်ကျွန်တော်တို့အစဉ်သိမ့်ဖြစ်နေရပါမယ်အလုပ်ပြီးပြီခင်ဗျားတို့ရဲ့ခြေထောက်တွေကိုစပွဲပေါ်တင်
Dudia by Ma, Mangan and Luza Lemu, Pilon and Ajao, Inamil and Dingo Nayagiraba, Kaloa, Dudia by Ma, Famino, Kita, Hanase, TSN, Minaro, Tanga, PB, through Aloma, Chizo and Platanagira, Pivare, Diwema, Asian Inamil and Dia, Kobo can do Mudu, Pilon and Apipe, Tia de Kobo, Chizamugo, Pilon and Jim Shigaraba, Diwema, Tayashi Dogger, Chuda, Chinin, and Pata Bido, Lekaloga, Pioga, Badide, but also less Rajan of Dibabu. Time at Chijiwa got Lemi Jowny Barre. Ta gown and lekanaram hobau. Whenever I saw by my sister Mapibi, two now take a cap and wood, low, low, be may, sound ya mapete lupioga barre. Libabuna in Amilia, they know a dudia job, poisoning ho, Mashalaku and machine bank to Mapi barre.